သာသနာတော်နှစ်2569ခုနှစ်2569ခုနှစ်တောသရင်လပြီးကျော်10ရက်2019ခုနှစ်စက်တင်ဘာလ15ရက်မန္တလေးတိုင်းဒေသကြီးပြည်နယ်ခရိုင်ပြည်နယ်မြို့နယ်အောင်ချမ်းသာရွာဓမ္မသာယာသာသနာစင်တာကျောင်းတိုင်း ธรรมรดีมหาธรรมตบะธรรมยงเจ้าหน่อจีတွင်ศีลจิมปะติโลอัตติวาတွင်กาลธรรมปูชาอุทุธรรมตะเป็นขันธ์၌တောင်ကြီးမြို့ဦးเจ้าดออีเอเมมิตาสุโรอีอมตะฐานะธรรมฐานะဖြစ်ဖြင့်ဟောကြအပ်တော်မထေမြတ်တို့ဤအမတ္တရာစကားများ အပိုင်း10ခွန်တရားဒေသနာတော်ဒီကနေ့ညဓမ္မသဘေရင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာကြီးမဟာကရုဏာကုန်ကိုအာယုံပြုသာတိကျူဖတ်စွာအသောဝန္ဒနာပနာမအာတိတကထာကိုရွတ်စွာပူဇော်ခြင်းဖြင့်စတင်ကြရအောင် โยกัปปะโกติหิปิยะปะมิยังกาลังกรณโณติทุกขะระนิเขรังกะโดโลกาหิตายานาโทนะโมมากรุณีกัตตะตัตตะโยนาโทวินิยะมะสวาตัตตวาอิฉันทาสีบาลุลาดองดะกงบองคาทะภิ นาถามีญาจินศีลโนมัพพยาติกัปปโกติหิปิกรีกวาอเยด้วยตินชาโลภิญโนแลอัปเปมิยังยิตวยไตดาพอพะจิงหามะสวนไหนมาโตกาลังลิอะตินเฉยใต้นี่กวาศีจาโตกาลัปปะโน โลกหิตายะตัตตาโลกะอิอโจสีบวาอโลกาอดีตกะระนิโยสะอันเถฉิณละเองกามิตรจีมาตมีตานินตถาสนิสัญญญีหุเจติธะเวงาตะอสุอลุงคะเยนอมุโรโกกรณโตพะยาภิยันอิตันจูกุอัฏฐุตโตมุยาติภิภิ ခေရံလက်ချင်းမြလုံးအသက်ဆုံးရဲ့နှလုံးစေရန်ကိုရောဤပင်မညင်းသောကတောဘဝတဏ္ဏချိန်ဖျားစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကတ္တတတဝမြရင်ဝဲသားကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းမြစွာတတဝဤ ฉันนาสีบาลุลาดองดะกงบองคาทะภิณาถามีญาทุศีลโณมัพพยาอานโมอยู่ที่เปียงเปาะมังกุลยอภิกรโยจุสิขโคจินทีอัตถวะเวตุสิ้นสิ้นมะตุยผิดปาสิตะดี မထေမြတ်တို့ဤအမတ်တရားစကားပြအပိုင်း10ခွန်ဒီနေ့အပန်း20မြောက်ဏိဂျောဒမထေမြတ်ရဲ့အမတ်တရားစကားကစတင်ပြီးတော့ຫນ້າယူကြပါမယ်သူဘဝနဲ့ဆက်ဟပ်ပြီးတော့ ဘယ်လိုအမတ်တရားစကားတွေပြောခဲ့တယ်လဲဆိုရင်နာဟံဘယတ္တဘာယမိတထနောအမတ္တတကောဝိထောငါဟာဖေးရအနေရကိုလုံးဝကြောက်ရွံ့ခြင်းမရှိဘူးဘာကြောင့်လဲလို့ဆိုရင်ငါတို့ကိုသွန်သင်ပြတ်တာဆုံးမနေတဲ့ ဖျားမြတ်စွာဟာတကယ်ကိုအမတ္တလို့ခေါ်တဲ့နိဗ္ဗာန်ကိုပြီးနိုင်လောက်နိဗ္ဗာန်တရားပါ
ยีชินปี้วะเดปกโกตุผิดเดยัตถะปะยันนาวะไตฐติเตนะเมกินะวะสันติเบคขอเปยันคะเตลงวะกินชินปี้รอณีเดนิพพานสระณียาโกมังกะเนลันจองกะณีปิ ချင်းကတ်တွားရောက်ကြမှာဖြစ်တယ်လို့မြတ်စွာဘုရားရဲ့ပညာအရေးချင်းကိုယုံကြည်လေးစားသောအားဖြင့်ဒီအမှတ်တရားစကားကိုဆိုခဲ့တာဖြစ်တယ်သူကိုယ်တိုင်ဟာမြတ်စွာဘုရားပေါ်မှာလေးစားမှုကိုတတ္ထာနောအမတ္တကောဝိတောအမတ္တလို့ဆိုရဲဟာကိုလောကလူသားတွေကရှားနေကြဘာကြောင့်လို့ဆို တရားမှာကြောက်ကြတယ်လူတိုင်းလူတိုင်းအဲ့တော့မသေးတဲ့နေရာကိုရှာကြမသေးတဲ့နီးလန်းကိုလည်းရှာကြဗေနိယမှာပဲဖြစ်ဖြစ်မသေးတဲ့နီးလန်းကိုသိပ္ပံဆရာတွေကလည်းရှာကြနေတာပဲဝိဇ္ဇာပညာရဆရာတွေကလည်းရှာကြနေကြဗေနံကမေးဖြစ်ဖြစ်လူတွေဟာဒီဘဝကြီးကိုစိတ်ညစ်နေတဲ့လူကလွယ်လို့ရှိရင်ဘယ်သူမှမသေးခြင်း ဆဲဒုက္ခရောက်ပြီးစိတ်ညစ်နေတဲ့လူကတော့တေခြင်းကောင်းတေခြင်းလိုက်ပဲသို့တော့တမန်အနေထားဖြင့်ဘဝမှာတည်ဆုံးသွားတာကိုမလိုက်ချက်မလိုလားကြဘူးအဲ့ဒီမှာအမတ္တလို့ခေါ်တယ်မတရားတဲ့နေရာဆိုတာမတရားတဲ့အဆင့်ဆိုတာရှိကိုရှိရမယ်လို့ရှားနေကြတာပဲဒီနေ့ခေတ်ဘာသာတရားတွေကလည်းပဲ နောက်ဆုံးရှာပေးတာသူတို့လဲကောင်းကင်ဘုံမှာဘုရားသခင်နဲ့အတူနေမတရားဘူးလို့ဒီလိုယုံကြည်ကြတာပဲလေအဲ့ဒါကိုအမတ္တလို့ခေါ်တယ်အမတ္တဆိုတဲ့စကားလုံးဟာအိန္ဒိယနိုင်ငံမှာလဲအမရိတ္တအမရိတ္တဆိုတဲ့စကားလုံးကိုသုံးတာဒီစကားလုံးပဲเนาะမတရားတဲ့နေရာအဲ့ဒါကိုအကြောင်းပြုပြီးအမြတ်ရေစင်တို့ဘာလို့ဒီအသုံးနှုံးတွေဖြစ်ပေါ်လာတာ အမတ္တကလည်းအမြတ်ရေးစင်တို့ဘာလို့ဖြစ်ပေါ်လဲအဲ့တော့မသေးတဲ့နေရာဆိုတာကိုရှာကြမ်းလာကြတာလူသမိုင်းမှာဒီအလုံးကိုရှေ့ကြခဲ့ပြီပေါ့မြန်မာနိုင်ငံမှာဖို့ထိုးပြီးအကြိယပညာရနဲ့မတရားရှာတဲ့လူတွေလည်းရှိတာတိုးတော်လဲမတရားရှာတဲ့လူတွေကအတိထွက်နဲ့အရှင်ထွက်ဆိုပြီးထွက်တော့ထွက်သွားကြတာပဲ เนาะเตราโหละอติถั่วหลุเปล่าจ๋าอศีลถั่วสรเราไปเปี่ยวต่อมาไม่ติดหรอกเปล่าเอ้อหลุปลายแยกพี่แล้วแมนนสุปลายแยกพี่แล้วแมเตียงลงจ๋าพาโกอ้าจ๋าตรงสอมวยฤโกอ้าจ๋าพี่มวยฤหาอเยกอนแลๆๆๆพี่แล้วตะศีนี่จ๋าเอ้อหลุเวลูหาแล้วเวอเยกอนแลพี่แล้วตะศีโลยะเมสรานี่ လူတွေကစိတ်ကူးရင်ရှန်ဂရီလာဆိုတာလေအဲ့ဒီမသေးတဲ့နေရာသဘောမျိုးလူတွေကမျောလင့်ကြဟုတ်ဇလန်နေဖွဲ့ဆိုပြီးတော့မသေးတဲ့နေရာရှာကြတယ်သို့တော်ရသလားလို့ဆိုတဲ့ကဗေနီယာမဟုတ်တိဘတိရတယ်ဆိုတာမသိရဘူးလူကြားထဲမှာလက်တွေ့ပြတယ်နေရာမရနိုင်မြတ်စွာဘုရားကိုယ်တိုင်ကလည်းဘဝမှာမသေးတဲ့နေရာဆိုတာမရှိဘူး မြူမုံလေးလောက်ပဲဖြစ်စီသင်္ခါရတရားဆိုတာဘယ်ရာမမမြဲဘူးအားလုံးသွားမှာပဲသို့တော့အဲ့ဒီလိုမြူမုံလေးလောက်ကစပြီးမဖြစ်အောင်လုပ်တဲ့နေစနစ်တော့ရှိတယ်မဖြစ်ဘူးဆိုရင်တော့မသေးရတော့ဘူးဒါသေးချာအဲ့တော့မြတ်စွာဘုရားဟောတဲ့အမတ္တမသေးတဲ့နေရာဆိုတာဟာမဖြစ်တဲ့နေရာပဲဖြစ်တယ်ပေါ့လုံးဝမဖြစ်မှမသေးမှာပဲဖြစ်တယ်ဒါကြောင့်မြတ်စွာဘုရား အပမတော်အမတ္တပဒံအေးမမိမလျော့နဲ့ကြိုးကြိုးစားစားတတိကြီးစွာထားပြီးနေမယ်ဆိုလို့ရှင်အမတ္တဆိုတဲ့မသေးတဲ့နိဗ္ဗာန်ကိုမင်းတို့ရမှာပဲဖြစ်တယ်လို့သို့တော်ခန္ဓာရထားပြီးတဲ့ပုဂ္ဂိုလ်မသေးတဲ့နေရာဆိုတာတော့မရှိဘူးအလုံးဟာသိဆုံးခြင်းမှာပဲအဆုံးတတ်ကြမယ်အဲ့တော့လောကမှာအမတ္တလို့ဆိုတဲ့တကယ်မသေးတဲ့အစ်မှန်တစ်ခုလက်တွေ့ရှာပြီးတော့ပြနိုင်တာ
ตันเตยาเนี่ยมาเล็ดติชาปะနိုင်เนี่ยปกปู่ตะอู้มาไม่ရှိဘူးပြမကြီးတွေကသူတို့ကိုသူတို့မတည်တဲ့နေရာလို့ဆိုပြီးတက်တန်းရှိတာတဲ့ဘုံကြီးတွေမှာအဲ့ဒါလို့အထင်ရောက်ခဲ့ကြတယ်အဲ့ဒီအထင်ရောက်တဲ့အတိုင်းပဲကောင်းကင်ဘုံကတကူးရှင်ကြီးဆိုပြီးတော့လူတွေကလည်းကိုးကွယ်ချတယ်တကယ်ကတော့သူလည်းပဲကဘာပေါင်းများစွာတက်တန်းရှိကြပြီးနောက်ဆုံးမှတရားအောင်မှာပဲလို့သူဆို ဘဂဗျမဆိုတာအောင်ရှင်ရှိပါတယ်မှာပါတယ်အဲ့အောင်ရှင်ရှိပါတယ်မှာပါတယ်ဘဂဗျမကြီးကမြတ်စွာဘုရားကဗျမပြေကိုကြွသွားတဲ့အခါမှာဣဒံနေဆံဣဒံဒုဝသူကကြိုးဆိုတာသွားကတံဒီလာတာကောင်းတယ်ဒီဘုံဟာနေဆဒုဝဘယ်တော့မှမတည်ရတဲ့နေရာပဲမတည်တဲ့မြေမတည်တဲ့နေရာဌာနဖြစ်တယ်လို့ အဲ့ဒါလို့ကြွေးကြော်ပြီးမြတ်စွာဘုရားကိုကြိုးဆိုတဲ့အခါမှာမြတ်စွာဘုရားကအဝိဇ္ဇာဝတ်ကတောဝတ္တဘောပကဗျမအချင်းတို့ဗကဗျမကြီးဟာအမှောင်တွင်းနဲ့ရောက်နေပါလားအမှန်မသိဘဲနဲ့သူပြောနေပါလားဆိုတဲ့စကားနဲ့သူ့ကိုထိတ်လန့်တုံလုံးသွားစေတယ်နောက်တစ်ခါသူ့ရဲ့ဘဝဟာဘယ်တော့ဆိုရင်သူတည်မယ်ဆိုတာကိုလည်းတွက်ချက်ပြခဲ့တယ် ဘေဘွားတုန်းကတည်ဆုံးလာခဲ့တယ်ဆိုတာကိုလည်းမြတ်စွာဘုရားနောက်ကျောင်းပြန်ပြီးတော့ပြခဲ့တယ်။လက်ရှိဘဝမှာဘလောက်အသက်ရှိမယ်ဆိုတာကိုလည်းမြတ်စွာဘုရားတွက်ချက်ပြခဲ့တယ်။အဲ့ဒီမှာသူဟာတုံလှုပ်ချောက်ချသွားတယ်။အဲ့ဒါလိုပဲတန်တရားတွေမှာရှိသမျှဘုံဘွားတွေဟာဘေဘုံဘွားအမှဒီမတည်တဲ့နေရာဆိုတာမရှိဘူး။ရှေးတာတူတာဒီနှစ်ခုပဲရှိတယ်။အေး မတည်တဲ့နေရာကိုလမ်းညွှန်နိုင်တာတော့မြတ်စွာဘုရားသာလင်ဖြစ်တယ်မတည်တဲ့နေရာသည်တည်တတ်တဲ့ခန္ဓာမရှိတဲ့နေရာမှမတည်တဲ့နေရာဖြစ်မယ်ဒီလိုဆိုလိုတယ်ပေါ့နော်တည်တာကဘယ်သူတုံးဆိုခန္ဓာ၅ပါးကတည်တာလူတွေရရှိထားတာခန္ဓာ၅ပါးဘောဒီလို့ဆိုတဲ့ရူပခန္ဓာရတယ်စိတ်ခံစားမှုဆိုတဲ့ဝေဒနာခန္ဓာရတယ်စိတ်ထဲမှာမှတ်သားမှုဆိုတဲ့အသိဉာဏ်ခန္ဓာရတယ် ຈັນຊີຕື້ຕົ້ມຫມູ່ລູຈင်းຫມູ່ຕັ້ງແມ່ຫມູ່ມົ່ງດີຫມູ່ສາແດອະຖွေຖွေກິດສາຊາແດຕິນຄາແດຂັນນາສໍລະຍາອະຕິໄສ້ລູສໍແດວິນຍານແດຂັນນາຍາລູສໍລະດີລູຍົກຫນັນໃນຍາຂັນນາ5ຍາປ້ອງສັດຖ້າແດອະເນຖາພິດາຊີອ່າລົງຫາຕະຄຸປຽຍຈັນນາແດກົງປຽດຕໍລະຫມູ່ຂັນນາ5ວ່າທີ່ຍັດສໍພະຍາຂັນນາ5ວ່າຫາຕຸທັດຕະມາເບຕະຄຸຕິຍຈັນນາດີວ່າຊ້ວຍຂໍຕໍລະແດ ဒါကြောင့်မို့ခန္ဓာရှိနေသမျှတည်ခြင်းသဘောတရားဟာရှိနေမှာပဲနောက်ဆုံးမတည်တဲ့နေရာဆိုတာခန္ဓာမရှိတဲ့နေရာဒါလည်းဖြစ်တယ်လို့အမတနဲ့ပတ်သက်ပြီးတော့အခုလို့တိတိကျကျဟောပြောပြသနိုင်ပြီးတော့မိမိကိုယ်တိုင်ကလည်းမတည်တဲ့နေရာကိုရှာဖွေပြီးတော့တွေ့တယ်တပည့်သားတွေကိုလည်းဒီလမ်းကြောင်းကသွားမတည်ခင်မင်းတို့ချောင်းကြည့်လိုက်မြင်ရပြီမတည်တဲ့နေရာဆိုတော့နော် သင်္ခါရနာအဖို့တိသင်္ခါရတွေမရှိတဲ့နေရာဟာမတည်တဲ့နေရာပဲသင်္ခါရတွေမရှိတဲ့နေရာကိုအသိဉာဏ်နဲ့တွားကြည့်လိုက်ဂျာမာသင်္ခါရတွေနဲ့အကြည့်တွေ့နေမယ်အကြောင်းအကျိုးတွေဖြစ်နေတာတွေအကြောင်းတရားတွေရဲ့ဖန်တီးမှုတွေကြောင့်ဖန်တီးမှုနဲ့မကင်းတာတွေပဲတွေ့သွားတယ်နောက်ဆုံးမှာတဖြည်းဖြည်းတော့သင်္ခါရတရားတွေကိုဒီ ရှော့ချာရှော့ချာပြီးတော့သွားတဲ့အခါမှာရီချုစ်လို့နော်သင်္ခါရတရားတွေကိုရီချုစ်လို့လိုက်တဲ့အခါနောက်ဆုံးမှာသင်္ခါရတရားတွေလုံးဝပြောက်ကွယ်သွားတဲ့အဆင့်ဆိုတာရှိတယ်ဆိုတာသွားတွေ့တာအဲ့ဒီသင်္ခါရတရားတွေမရှိတော့တဲ့နေရာသည်အဝတ္တပဲမတည်တဲ့နေရာဖြစ်တယ်လို့မတည်တဲ့နေရာကိုတိတိကျကျဟောပြောနိုင်တာဖြစ်လို့တဋ္ဌာနောအမတ္တတကောဝိတောတဲ့ထို့ကိုဆုံးမတဲ့ ဂေါရမဗုဒ္ဓအမတနဲ့ပတ်သက်ပြီးတော့ဒိမ္မာကျွမ်းကျင်သူဖြစ်တယ်လို့သူဟာဘုရားပေါ်မှာယုံကြည်ခြင်းဆိုတဲ့တရားတရားရှိ哦သူရဲ့အမတ်တရားစကားထဲမှာထည့်သွင်းပြောတာအဲ့တော့ဘာသာတရားကိုလေးစားလိုက်တာတဲ့ပုဂ္ဂိုလ်ဒီအနေနဲ့တဋ္ဌာလို့ဆိုတာယုံကြည်တာဘာကိုယုံကြည်တာတော့ဆိုရင်မြတ်စွာဘုရားရဲ့အတိညာဉ်ကိုယုံကြည်တာမြတ်စွာဘုရားရဲ့အတိညာဉ်ကိုယုံကြည်မှ ဖျားဟောတဲ့လမ်းစဉ်ကိုလိုက်မှဖြစ်တယ်ပေါ့တကူးကိုယုံကြည်လို့ရှိရင်တော့
ตะโกเนี่ยมาแม้เฉยแม้เหมี่ยวเล่นส่องซาနေมาဖြစ်တယ်ကိုယ်ကိုယ်တိုင်လှုပ်ဖို့မေ့နေมาပဲဖြစ်တယ်ဒါကြောင့်မို့ဘုရားဘာသာတွေရဲ့ယုံကြည်ချက်ဟာမြတ်စွာဘုရားရဲ့အတိညာဉ်ကိုယုံကြည်တာဒါဖြစ်တယ်တကယ်လက်တွေ့အမတ်ဆိုတဲ့မတရားကိုညွန်ချမ်းနိုင်တယ်ဒီလမ်းကြောင်းကိုလူတိုင်းရောက်လို့ရအောင်မှန်ကန်တဲ့ကျင့်စဉ်တစ်ခုချမှတ်ပေးထားတယ်ဆိုတာကိုယုံကြည်တာအဲ့ဒါယုံကြ
teaching so they pay under the gal, lawyer, Janet pay under the gal, too long my Chelsea Magona. No? Pay under the name of Chelsea Agonzoma, this sonny mepid. This sonny had Chelsea Agonzoma. Tajamu Timothy Yaga to be your resagarema. Naham Bayata Payami. This sonny will lumio tare bugu diawa. Chelsea Asura sham doodle. A Susan Josiago, Joga Vili, Joga the Dreja, Nam and Josia Lady to Jama Mahodo. Bajan Ose Maruet, Siafiade, Yasaviaga, Avda Sure, Matiago, a single, a sinne Batabiro, Lima Junjin to Pite, to Pure Dai Manes, Laka. Yata, Payan, now what day to the This only so they be machine or it near. This only be looking toward it near go. To Chamatare, making Shibasur, Lanyongani, Dwalushin, Yaude. Lanle, Pau Bede, Sakanle, Sau Bede, Swapo. Tilanga, Shalushin, Tiskan, Pau Mesura, da, Chow Dandida. Erabura, when he put Tichado lens in it, Tichado, destination, Sura. She be that No, Madame Jia, we wawa, hulu up yolo, tilu up yolo, so rabium hobu, teacher, lance, she de bo. Magasheva, gendia, so re, tilanyong and it, all I lose ye. Amda, so re, Matire niago, shamapjente. Eddie lanyong and it, twapi, te gendiago, jolwan and a buguri, yaswa pit. Yaswa, she get it, she did. ဒီဘုက္ခုဟာမြတ်စွာဘုရားဟောပြောဆုံးမတဲ့ဒီနိစ္စနေ့ရဲ့အကျိုးတရားမှုရှိဖို့နော်အလုံးစရာအလုံးအကျိုးတရားမှုရှိဒီမှာရှိတာဒါလို့ရင်ဒါဖြစ်တယ်လို့ပြောပေမဲ့လုံးရင်ဖြစ်ချင်မှာဖြစ်တယ်ဟုတ်လုံးတဲ့အတိုင်းဖြစ်တာကိုနေရနေကလို့ခေါ်တယ်မြတ်စွာဘုရားရဲ့ဆုံးမတရားတော်တွေကလုံးတဲ့အတိုင်းဖြစ်တယ်ဆိုပါစို့ဒါနာကောင်းမှုလုံးမယ် ကျွေးကျဲမမကန်နဲ့တဏ္ဍာကောင်းမှုလုပ်မယ်ဒါနာကောင်းမှုရဲ့အကျိုးသည်ဖြစ်နေရဘဝမှာစီးပွားဥစ္စာတိုးတက်ခြင်းပစ္စည်းဥစ္စာပေါ်များခြင်းဆိုတဲ့အကျိုးရတယ်အလုံးရင်ဒီတိုင်းပဲရမှာပဲတေချာတိလနဲ့ပြည့်စုံခြင်းသည်တသေခြင်းနာခြင်းဆိုတဲ့အကျိုးတရားတွေကိုရတယ်ဘာဝနာနဲ့ပြည့်စုံခြင်းသည်အမတဆိုတဲ့နိဗ္ဗာန်လမ်းကြောင်းကိုဖော်ဆောင်နိုင်တယ်လို့ ဒီလိုအကြောင်းနဲ့အကျိုးခွဲခြားပြီးတော့ဟောထားတဲ့အတိုင်းတကယ်အလုပ်ဖြစ်တာနေရနေကလို့ခေါ်တယ်အဲ့တော့နေရနေကတချို့ဟာကျတော့ပြောတာတမျိုးလုံးကြည့်ရင်ဘာမှမဖြစ်တာလည်းရှိတယ်လीဘာမှမဖြစ်ဘူးအဲ့ဒါကျတော့အင်တာမတ်ဟိုစိတ်ပြည့်ဖွဲ့ရကောင်းတယ်စိတ်ပြည့်ဖွဲ့ရကောင်းတယ်ဒီဒါလုံးရင်ဒါဖြစ်မယ်လို့ဆိုဖြစ်ချင်မှဖြစ်လားဖြစ်ချင်မှလည်းဖြစ်တယ်အာမခံလည်းမရှိဘူး တိကျရေရခြင်းလည်းမရှိဘူးအဲ့ဒါလို့ဆိုလို့ရှိရင်တော့ဓမ္မသေးချာတာလို့ခေါ်တာပေါ့ဘုမမဲဒီတန်းစုကြီးပေါက်မယ်ဆိုပြီးတော့ပေရန်ဟောတိုင်းမှာထိုးတဲ့အခါပေါက်ချင်မှာပေါက်မပေါက်ဘူးဆိုရင်ဒါမတိကျဘူးလို့ခေါ်တာပေါ့နော်အေးကန်ကောင်းလို့တခါတခါပေါက်သွားတာကိုလည်းပဲမှန်တယ်လို့လည်းသွားမယူဆလေးနဲ့အော်လူအုပ်သေးကိုခဲနဲ့ဆုပ်ပယ်လိုက်ရင်တယောက်တော့ထိမှာပေါ့အော်တယောက်တည်းရတာကိုမှန်တယ
Ero miyaso miya, te ure de, di lanyao ne toa lu, di amada sure, ne bangu ya toa ra mo fu. But a mad vesa ja hola ide, ching ma li de me, vesa ja de anna le alu, ludare ga shinkon de nya. Nadi ga denchi, pia ma bonga sashikiri, duruha,
အမတာကိုရောက်ရှောက်ရှိသွားကြထုတ်တူဝဲတရားဝဲတွေတရားဝဲတွေမြောင်များစွာမြတ်စွာဘုရားဟောခဲ့တယ်ကျွတ်တန်းဝင်သွားတဲ့ပုဂ္ဂိုလ်တွေဆိုတာအမတာကိုတွေးရှိသွားတဲ့ပုဂ္ဂိုလ်တွေပဲအဲ့ဒါလို့တိကျသေးချာတဲ့လမ်းစဉ်နဲ့ပန်းတိုင်ကိုချမှတ်ပြီးတော့ဟောခဲ့တယ်ဆိုတာကိုသူ့ရဲ့အမတရားစကားအနေနဲ့ဖော်ပြတာပဲဖြစ်တယ်ပေါ့နော်အဲ့တော့ဒီနိဂျောတာဆိုတဲ့ သူဟာလူလောကမှာဘာတွေလှုပ်လာခဲ့တယ်လဲဘယ်လိုကုသိုလ်ကောင်းမှုတွေလှုပ်ပြီးတော့ဒီအခြေအနေကိုရောက်လာတယ်လဲဘဝဆက်ကြောင်းကိုတစ်စီတစ်ဆောင်ပြန်ပြောင်းပြီးတော့ကြာဖွင့်ကြီးတို့တွေဟာလည်းပဲအခုဘဝလမ်းကြောင်းနဲ့ရောင်းနေကြတာကိုယ်ဘာလုပ်နေတယ်လဲဆိုတာသိလို့ရတယ်เนาะအဲ့တော့ဒီဂျောတာရဲ့အလောင်းဖြစ်တဲ့ပုဂ္ဂိုလ်ဟာ ဒီကဘာကနေပြီးတော့ပြန်ပြီးတော့နောက်ဆုံးရေးတွက်လိုက်လို့ရှိရင်တရားနဲ့16မြောက်ကဘာကဘာတွေကမြောင်များစွာဒီကဘာဆိုတာအချိန်ကတ်တက်ကြီးတွေပေါ့အချိန်တိုင်းတာရှီလျားတဲ့ကန့်တက်တဲ့တိုင်းတာကြီးတွေကိုကဘာလို့ခေါ်တာအီယံလို့ဘာသာပြန်တယ်เนาะကဘာဆိုတာကန့်တက်တာလေ အတိုင်းတာအချိန်တိုင်းတာကြီးတခုပေါ့အမှန်တမ်းရှိကြတဲ့အချိန်တိုင်းတာကြီးတခုအဲ့ဒီမှာဒီပါဒကဘာကပြန်ပြီးတော့နောက်ဆုံးရေးတွက်လိုက်တဲ့အခါတရား16ကဘာမြောက်မှာသူဟာလူဖြစ်ခဲ့တယ်အဲ့ဒီလူဖြစ်တဲ့အချိန်တုန်းကလူလောကမှာတန်ဝေကဖြစ်ပြီးတော့ရတိယဟန်ဝတ်တော်ရတိဝတ် ရတိဝတ်ပြီးတော့တောအချောင်းမှာသူနေတယ်နော်တောအချောင်းမှာနေတယ်တောထဲမှာနေတယ်အဲ့ဒီအချိန်မှာပြည့်ရဓာတ်တိဆိုတဲ့ကောရမဗုဒ္ဓဗျာဒိတ်ခံခဲ့တဲ့ဖရာ24လေးဆိုတဲ့မှာပြည့်ရဓာတ်တိဆိုတဲ့ဖရာရှိတယ်အဲ့ဒီပြည့်ရဓာတ်တိဆိုတဲ့မြတ်စွာဘုရားပွင့်တဲ့အချိန်နဲ့သူတောထဲနေတဲ့အချိန်အန်ကပ်ဖြစ်တယ်အဲ့ဒီပြည့်ရဓာတ်တိဆိုတဲ့မြတ်စွာဘုရားဟာ သူသတင်းသုံးသူနေထိုင်တဲ့တောထဲမှာလာရောက်ပြီးတိပင်းတိပင်းအောက်မှာမြတ်စွာဘုရားဒီရောဒသမဘဝင်စားနေတာသူအမှတ်မထင်သွားတွေ့တယ်တွေ့လိုက်တော့သူတော်စင်ကြီးချိန်လိုက်တဲ့အခါမှာချင်းညိုသရာဖြစ်ပွားပြီးအနန္ဒမှာရှိတဲ့အင်ဂျင်ပင်ကြီးတွေအင်ဂျင်တော်ကြီးတွေအင်ဂျင်ပင်ကြီးတွေအင်ဂျင်ခိုင်းကြီးတွေကိုသူဟာ ချိုးဖဲ့ယူပြီးတော့မြတ်စွာဘုရားထိုင်းနေတဲ့တိပင်ကိုမန္တန်နဲ့အလှဆင်အင်ဂျင်ဘန်းနေတဲ့သူအလှဆင်မြတ်စွာဘုရားကိုလုံလုံချုံချုံဖြစ်အောင်ဆိုပြီးတော့အင်ဂျင်ခိုင်းနေတဲ့အပေါ်မှာမိုးအင်ဂျင်ဘန်းနေနဲ့ဖုံးလွှမ်းပြီးတော့မြတ်စွာဘုရားတမဘဝင်စားနေတာကိုအင်ဂျင်ဘန်းနေနဲ့အလှဆင်ပြီးတော့ပေးတယ်တဲ့ပေးပြီးသူ့ဟာသူဒီပုဂ္ဂိုလ်သူမြတ်တရားရှုမှတ်နေတယ်ဆိုပြီး လုပ်တယ်မြတ်စွာဘုရားကတော့ဏိရောဓသဘောဝင်စားနေတာဆိုတော့မသိဘူးပေါ့နော်အဲ့ဒါလို့ဖယောင်းကိုကြီးညိုသရာစိတ်နဲ့ပုဂ္ဂိုလ်သူမြတ်တဦးအနေနဲ့ကြီးညိုသရာစိတ်နဲ့တိတ်ခတ်တယ်နဲ့အမိုးတွေလှုပ်အင်ဂျင်မန်းနေနဲ့ဖုံးကွယ်လှလှတဲ့ခုခေဟိုလိုမန္တဆိုတာဟိုလိုမန္တကြီးတော့မဟုတ်ဘူးပေါ့စတိတ်ခုံလို့ဟာမျိုးလုံးမှာပေါ့နော်အဲ့ဒါလို့အလှဆင်တယ် ပပလေအမိုးအဲ့ဒါလို့အလှဆင်ပြီးတော့သူဟာရသော်ဘုရားကိုကြီးညိုသရာနဲ့ထိုင်ပြီးတော့တမဘဝင်စားနေတာကိုဖူးနေတာစိတ်ထဲမှာသူအာရကြီးညိုမှုတွေဖြစ်နေတယ်အစာစားဖို့တောင်မေ့အစာရှာတောင်မသွားတော့ဘူးတဲ့ရသော်ဘုရားအဲ့ဒါလို့ကြီးညိုသရာပွားပြီးတော့ မြတ်စွာဘုရားအနိနာနေဘေးမခွဲပဲနဲ့ဒီလိုနေလိုက်တာတော်တော်ကြာသွားတယ်အဲ့ဒီမှာမြတ်စွာဘုရားကတမဘက်ကထလာတယ်အဲ့တမဘက်ကထလာတော့မြတ်စွာဘုရားစဉ်းစားလိုက်တယ်သူ့ကိုကြည့်လိုက်တော့အော်သူဟာကြီးညိုသရာတွေများစွာဖြစ်နေပါလားယဟန်တန်ဃာတွေတွေ့ရရင်သူပို့ပြီးတော့ကြီးညိုစိတ်တွေဖြစ်လိမ့်မယ်ဆိုပြီး ယသဗျာက ယန္တန်ဃာတွေ
จั่วลาซีဆိုပြီးတော့စိတ်แท้ကနေပြီးတော့ရဟန်းတန်ဃာတွေจั่วလာဖို့မိမ့်ပေးလိုက်တဲ့အခါမှာရဟန်းတန်ဃာတွေဟာမြတ်စွာဘုရားရှိအောင်จั่วจั่วရောက်လာကြတယ်အဲ့ဒီအချိန်မှာဖျားကိုဖူးရလို့ជីညိုနေတယ်ဒီရသေးဟာတန်ဃာတွေจั่วလာတဲ့အခါမှာလည်းပဲជីညိုတရားတွေတိုးတဲ့တိုးပြီးတော့ ปุสอပြီးတော့နေတယ်ဘုရားနဲ့တန်ဃာရဲ့အရှိမှာဓူလီတုတ်ပြီးစိတ်ထဲမှာជីနူးနေတဲ့အချိန်ရသော်ဘုရားသူနဲ့ထိုက်တန်တဲ့တရားဓမ္မကိုဟောပြောပေးလိုက်တယ်နော်ဟောပြောပေးလိုက်တယ်အဲ့ဒါနဲ့သူ့ဘဝဟာပီတိတွေလွှမ်းခြုံပြီးတော့တက်တန်းရှိကြစွာနေထိုင်သွားပြီးနောက်ဆုံးထုံးစံအတိုင်း นี่ที่ตัตวะมะที่ตะดั้งโจบีหนีลุยะดาบ่ฮู้ที่ด้วยจังบวชตะคูอะนี่ตะคูตะคูเปี้ยงลาแก่ดานอกซ้องที่ขอธรรมเมษวพะยาเล่แท้มาตาวุฒิမြို့มาปุญนาตะเทลาပြီးတော့ဖြစ်တယ်ปุญนาလူမျိုးတွေကตะเทลาဖြစ်တယ်ตะเทลาဖြစ်တယ်ลาဖြစ်တဲ့အခါကျတော့သူ့ကိုနေโจราလို့နာမည်ပေးထား นิจจราဆိုတာညောင်ပင်လို့အဓိပ္ပာယ်ရပေါ့เนาะသူတို့ကညောင်ပင်ကိုထွတ်မြတ်ထားကြတာဖြစ်လို့သူ့ကိုนิจจราလို့နာမည်ပေးလိုက်တာဖြစ်လက်အဲ့ဒါလို့นิจจราဆိုတဲ့နာမည်နဲ့သူဟာတာဝတိမြို့မှာနေထိုင်ရင်ကနေအနာတဝိတ္ထေကြီးရဲ့ပင်တစ်ယောက်ချက်အရမြတ်စွာဘုရားစေတော်အကြောင်းကြီးကိုလာရောက်ပြီးတော့အလှူခံတယ် အဲ့ဒီလိုအလှူခံတဲ့စေတော်အကြောင်းရေစဲချပွဲမှာသူလဲတက်ရောက်ပြီးတော့တရားနာတယ်။တော့တရားနာတဲ့အခါမှာချီညိုသရာစိတ်တွေဖြစ်ကြတာချင်းမတူဘူး။ချီညိုသရာသူကဖြစ်ပြီးတော့သာသနာပေါင်းဝင်သည်ထိအောင်သူ့ရဲ့သရာစိတ်ကဖြစ်ပြီ။နောက်ဆုံးအိန္ဒြေသားတွေကိုဆွံ့လွတ်ပြီးတော့ သာသနာပေါင်းဝင်ပြီးတရားဓမ္မချင်းချင်းကျုပ်ကိုအထုတ်တဲ့အဆင့်ရောက်သွားတယ်။အဲ့ဒါလို့တရားအထုတ်လိုက်တဲ့အခါမှာမြတ်စွာဘုရားစီကကမ္မထာနေတွေယူပြီးတော့တော်တယ်မှာချင်းချင်းကျုပ်ကိုအထုတ်လိုက်တာအဘိညာဉ်၆ပါးနဲ့ပြည့်စုံတဲ့တကိုးကြီးတဲ့ယဟန္တာဖြစ်ကိုရောက်ရှိသွားတယ်။အဲ့ဒါလို့ရောက်ရှိသွားတဲ့ယဟန္တာဖြစ်သွားတဲ့အခါမှာ ဘလောက်ဝမ်းတာမဲဆိုတာစဉ်းစားကြည့်ပေါ့ယန္နာဖြစ်သွားတဲ့အချိန်လေးမှာသူဟာအမတ်တရားစကားကိုဆိုတယ်မြတ်စွာဘုရားရဲ့ဆုံးမဩဝါဒပေးတဲ့လမ်းကြောင်းနေဟာတကယ်အလုပ်ဖြစ်တယ်တကယ်လိုက်နိုင်ရင်တကယ်အကျိုးထူးတယ်လို့ဆိုတာကိုအာရပါရပြန်ပြီးတော့ပြောပြတဲ့အနေနဲ့အမတ်တရားစကားကိုဆိုခဲ့တာဖြစ်တယ်သူပြောခဲ့တဲ့စကားလေးက နာဟံဘယတ္တဘာယာမိငါမြည်သည့်ဘေးရအနည်းကိုမှမကြောက်ဘူးတထာနောအမတ္တကောဝိတောငါတို့ရဲ့ငါတို့ကိုဆုံးမသွန်သင်တဲ့ယသော်ဗျာဟာအမတ္တဆိုတဲ့တည်ခြင်းကနေနေရာမှာအမတ္တမှာဖော်ပြတဲ့နေရာမှာအလွန်လေးမှာကျွမ်းကျင်သူဖြစ်တယ်ပေါ့တကယ်အစစ်မှန်ကိုဖော်ပြနိုင်တယ်ပေါ့ ယထဘယံနာဝတိတ်တိဖေယံအန္တရေမှန်သမျှကြောက်စရာဘေးရန်အန္တရေတွေလုံးဝမရှိတဲ့နိဗ္ဗာန်ဆိုတဲ့နေရာကိုချမှတ်ထားတဲ့မဂ္ဂင်ရှိပါလမ်းကြောင်းဖြင့်အရောက်သွားနိုင်ကြပါပြီတဲ့ဆိုပြီးတော့သူရောက်သွားခဲ့တဲ့ဒီအနေထားတစ်ခုပေါ်မှာကျင့်တဲ့အားရတဲ့အနေနဲ့ အခုလိုဥဒန်းကျူပြီးမတ္တရာစကားကိုဆိုခဲ့တာပဲဖြစ်တယ်ဒါကနေကျော်တာမထေမြတ်ရဲ့အမတ္တရာစကားတဲ့နော်နောက်20တပါးမြောက်ဖြစ်တဲ့မထေကစိတ်တကမထေလို့ခေါ်တယ်အဲ့ဒီစိတ်တကမထေရဲ့မတ္တရာစကားလေးကဘာလဲလို့ဆိုရင်နီလာသူခိဝါတိခိနော မောရာကရံဘိယအဘိနတံတိတေတိတဝါဒခီလိတာတုတ်တံစာယနိဘောတံတိသူကလည်းသူ့ဘဝအတွေ့အကြုံ
ตุ้ยเนี่ยเนี่ยตุ้ยจုံนี่แหละอาฉินนี่เล็กๆพอป่ะแหละตะบองนูๆจ้าๆกรรมฐานเนี่ยจูซาอัธุนี่ดาเนี่ยปัดเสร็จไปตุ๋ยบอกได้สกาก็ร่อชินๆเลยเว้ยกระเป๋าซันๆเปล่าถ่าเลยสกาเลยเว้ยตุ๋ยนี่ได้เนี่ยเยต้ออုတ်ตะคู่เยอาจารย์เนี่ยต้ออုတ်แท้ก็อุทาวนี่เยอาจารย์ตุ๋ยเปล่าถ่าเนาะไอ้บาตุ๋ยเปล่าล่ะ มอรากะรัมบีอะอภินันทันติกะรัมบีอะลุขอเดกะรัมบีลุขอเดต้องอุจีเดมาเดกะรัมบีสุเรต้องอุจีเดมานีละทุกขีวาสิญญูพี่รอตรุเยอตองนี่บาริกะสิญญูพี่รอนี่เดสิญญูนี่เดอปยากวัตติสิญญูนี่ ดาวเมียนมุเรไดแม่บ่เนาะอุดองแก่จีดิฮาเอเมดามาหล่บบ่เรตุกขีวาเลเบงก็แลอลนหล่เรอมวยตองนี่ก็แลอลนหล่เรติกขิโนขาวก็อมอกกะเลเลหล่เรเอ้อดิโลสิญญูนี่เดมีกั่วตีเนอลนหล่บบ่เรมีสันนี่ชื่อเดดาวนี้ฮา ดาวนี่ฮะสุดแล้วต้องอุจีกูต้องอุจีเดมาตนจูณีจาเดเอริตรุเยตนจูตาเนี่ยฮะเตตีตวาตะกิลิตาเอวดาเอี้ยเนี่ยเลกะเลียตะผิวๆไต่ขึ้นไล่ได้อาคามาดาวนี่ดิฮะมิ้วล่ะจาเลนูเอลีไต่ไล่ลุ เลนูเอลีไต่ไล่ได้คําดาวนี่ฮะเมียเปลี่ยนมาเปลี่ยนชะพี่တော့တောင်မန်ကိုကားအတောင်ကိုကားပြီးတော့မိဆံကိုကားဖြန့်ပြီးတော့ဖြူးကြတယ်ကားကြတယ်သူတို့ဟာအဲ့ဒါလို့ရာသီဝရုကောင်းမွန်ပြီးတော့အေးမြတဲ့လမ်းဆန်းနဲ့လေရဲ့အတွေ့အလင်းကိုရလိုက်တဲ့အခါမှာတဲ့သူတို့ဟာ မြူးပျော်ချပြီးတော့တုတ်တန်စာရန်နေဘောတင်ဒီအိပ်ပျော်နေတဲ့လူတွေเนาะတစုံတစ်ခုအတွေးဝင်နေတဲ့လူတွေတတိယလာအောင်နိုးထလာအောင်ဒေါန်းတန်လေးတွေနဲ့တုံတန်ပေးကြတယ်လို့ဟောဒီတောင်းလေးတွေကသူတို့ဟာပြင်းအပြင်းထူပြီးတော့အိပ်မနေကြဘူးလို့ဆိုလို့တယ် เลนูเอลีไต่ได้อาคามาเยบอซิ้นพี่တော့ตนจูลุตรุเยอหละကိုปะจะเลยลุไอ้นี่ดูกะบยาสันตันตุเยอัตตยะสกาကိုပြောတာတော့ဘာလို့ဒီอัตตยะสกาပြောတာတော့ဆိုตุเยတွေးจုံနေတယ်ကြည်လိုက်သူဟာဘယ်ဘဝကနေပြီးတော့ဒီဘဝရောက်လာတယ်လဲဆိုဘုဒ္ဓမုတ်တရ မြတ်စွာဘုရားကဘာတသိန်းတက်ကဘာတကဘာနဲ့ကဘာတသိန်းကွာလှမ်းတဲ့ခေတ်ကာလမှာဗုဒ္ဓမုတ်တရမြတ်စွာဘုရားပွင့်တယ်အဲ့ဒီဗုဒ္ဓမုတ်တရမြတ်စွာဘုရားပွင့်တဲ့အချိန်မှာသူဟာနိဗ္ဗာန်တို့တန်တရားဝကလွတ်ဖို့လို့ဆိုတဲ့ရှင်စုတန်တမှုနဲ့ကုသကောင်မှုတွေကိုလုပ်တယ်တန်တရားဆင်းရဲကြီးကလွတ်ပြရစေဆိုတဲ့ရှင်စုချက်တွေနဲ့ကုသကောင်မှုတွေသူစူးစမ်းခဲ့တယ် အဲ့လိုကြိုးစားခဲ့တာသူဟာ60တကဘာမှာ60တကဘာမြောက်ဝိပဿနာမြတ်စွာဘုရားလက်ထက်မှာလူလာဖြစ်ပြန်အဲ့လိုလူလာဖြစ်တော့ဝိပဿနာမြတ်စွာဘုရားတွေ့တဲ့အခါမှာသူ့စိတ်ထဲမှာဘာဖြစ်လာလဲဆိုဘယ်လိုစိတ်ကူးပေါ်လာလဲဆိုမြတ်စွာဘုရားကိုဖူးတွေ့လိုက်ရတဲ့အခါမှာ ပုဂ္ဂိုလ်တခုကိုဖူးတွေ့ရတဲ့အခါမှာစိတ်ထဲမှာဂျင်နူဝန္တမှုဆိုတာဖြစ်တတ်တယ်။ဟုတ်။မြတ်စွာဘုရားဖူးလိုက်တာနဲ့မျက်နှာအဆင်းကိုကြည့်လိုက်ပြီးဒီပုဂ္ဂိုလ်မြတ်ရဲ့ယင်ထဲမှာအေးချမ်းတဲ့တရားရှိတာသိချပြီ။လူရဲ့မျက်နှာတည်ငြိမ်အေးဆေးမှုကိုကြည့်ပြီးတော့သူ့မှာအပူပင်မရှိဘူးဆိုတာသိတာပေါ့။ဒီလိုရုပ်ကိုကြည့်ပြီးအကဲခတ်လို့ရတာပေါ့နော်။ဒီကြောရသာမဏေ
ကိုကြည့်ပြီးတော့အတ္တကမင်းကြီးကအကဲခတ်တယ်လို့ပဲအိန္ဒိယနိုင်ငံမှာအတ္တကဘုရင်ကြီးဆိုတာဘုရားဝါဒမဟုတ်ဘူးဖြစ်မနာပတ္တိဖြစ်မနာဖတ်တာပုံနာတွေကိုကိုယ်ကြီးတဲ့ဘုရင်ကြီးအေးတရက်တော့နန်းတော်ဘဝနေပြီးတော့လမ်းမော်လှမ်းချိနေတဲ့အချိန်မှာလူတွေသွားကြလာကြတယ်လမ်းမော်မှာသွားသည်မရလူတွေဟာအိန္ဒိယရရသွားကြတာမဟုတ်ဘူး เนาะอินเดียเมียวตะชั่วก็เลยอยีติจิตุติตุบยัดตัวเลยตะชั่วก็เลยญัตนามตาเมียรีဖြစ်နေတယ်တချို့ကလည်းပဲအော်ဟစ်ပြောဆိုမြူပြောပြီးတော့နေကြတယ်အဲ့ဒါလို့ပုံစံအမျိုးအမျိုးတွေ့ရတော့လဲပဲအဲ့ဒီအချိန်မှာခွန်နေသားအွယ်ဒီကြောရတာမနေတွေကနိုင်ရင်ပြင်ကနေဖြတ်သွားတဲ့အခါသူများလို့လင်းလင်းမြန်မြန်ကြီးလည်းမတော်ဘူး တောင်ကြီးမြောက်ကြီးလည်းမလုပ်ဘူးစိတ်ထဲမှာပူပန်တဲ့အတွေးတွေလည်းမရှိဘူးမျက်နှာရိပ်ကြည့်တာနဲ့သူ့ရဲ့ယင်ထဲဟာအေးချမ်းနေတဲ့ပုံစံနဲ့တကယ်ကိုအိန္ဒြေရရကလေးနဲ့မလိုက်အောင်သွားတာကိုကြည့်တဲ့အခါမှာအတော်ကဘုရင်ကြီးကကြည့်လိုက်တာနဲ့သူကသိတယ်ဒီကလေးဒီကိုရင်ကလေးရဲ့ယင်ထဲမှာအေးချမ်းနဲ့တရားရှိတာသေချာပြီဆိုပြီးနန်းတော်ဘောပင့်ခိုင်းတာပဲသူ အဲ့ဒီကနေသူဘောရမသာဖြစ်ပါတော့เนาะတရားနာအဲ့တော့လူတယောက်ကိုကြည့်လို့ရရှင်ထဲမှာပူတယ်အေးချမ်းတယ်ဆိုတာကိုမျက်နှာရိပ်ပေါ်ကြည့်ပြီးတော့ဆုံးဖြတ်လို့ရတယ်အခုလဲဝိပဿနာပြန်ဆိုဗျာနဲ့တွေးတယ်အခါမှာချက်ချင်းသူကဆုံးဖြတ်တယ်ဩဒီပုဂ္ဂိုလ်သူမြတ်ရဲ့ယင်ထဲမှာတန်တိဓမ္မလို့ခေါ်တယ်အလုံးကိုအေးချမ်းတဲ့တရားတရားတို့တရားမြတ်ရှိနေပုံရတယ် အဲ့ဒီပုဂ္ဂိုလ်သူများဟာထူးခြားတဲ့တရားကိုသိလို့သူဟာအိန္ဒြေရယညင်သက်တယ်မျက်နှာအစင်းကလည်းကြည်လင်းနေတယ်စိုးရိမ်ပူပန်နေတာတခုမှမရှိဘူးအားလုံးညင်သက်အေးချမ်းနေတဲ့နှလုံးသားပိုင်ရှင်ဖြစ်နေတာသူကဲခတ်ပြီးတော့เนาะစိတ်ဝင်စားလာတယ်ဒီပုဂ္ဂိုလ်သူများလို့အေးချမ်းတဲ့တရားမျိုးတွေငါသိရရင်ကောင်းပါပဲလို့ဆိုပြီးတော့ စိတ်ဝင်စားပြီးချီညိုလေးစားခဲ့တယ်ပေါ့နော်အားကြခဲ့တယ်ချီညိုခဲ့တယ်ဒါပေမဲ့သူကိုယ်တိုင်တရားအထုတ်တယ်လို့တော့မပါဘူးအဲ့တော့ချီညိုတာပဲရှိတယ်အဲ့ဒီကနေပြီးတော့သူကလူပြေဖြစ်နတ်ပြေဖြစ်တန်တရားတွေကိုလဲလာပြီးတော့နောက်ဆုံးမှာဂေါတဘမြတ်စွာဘုရားရဲ့လက်ထက်ရောက်တဲ့အခါကျတော့ရာဇဂျူပြေကပုံနာမျိုးတထေသာလာပြီးတော့ဖြစ်တယ် ယသောဗျာရာဇဂျူပြေကြွပြီးတော့ဝေလုံးအကြောင်းတော်မှာသတင်းသုံးတဲ့အချိန်မှာသူလည်းပြိဿတ်ထဲပါရှိပြီးတော့ယသောဗျာတရားကိုမကြာခဏသွားရောက်ပြီးနာယူတယ်တရားနာရင်ကနေသရတရားတွေဖြစ်ပေါ်လာတယ်အဲ့ဒီသရတရားတွေဆိုတာယသောဗျာကတရားဟောတဲ့အခါမှာဒါနအကြောင်းဟောတယ်သီလအကြောင်းဟောတယ် ဒါနနဲ့သီလနဲ့ပြည့်စုံပြီဆိုရင်လုံးဝချမ်းသာတဲ့နတ်ပြည့်ဆိုတာအလွယ်တကူရတယ်ဆိုတာဟောတယ်ပြီးတဲ့အခါမှာအေးဘယ်လောက်ပဲချမ်းသာချမ်းသာကာမဂုဏ်အာယုန်နေဆိုတာဆင်းရဲဒုက္ခကိုဖြစ်စေတယ်ဒါကြောင့်ကာမဂုဏ်အာယုန်နေရဲ့အပြစ်တွေကိုဟောတယ်ပြီးတဲ့အခါမှာကာမဂုဏ်အာယုန်နေကလွတ်မြောက်အောင်ချင့်နာတာလဲသာဝရအငြိမ့်တ်ကိုရနိုင်တယ်ဆိုတယ်နိဗ္ဗာန်လမ်းကြောင်းကိုနောက်
ဒီတစ်ခုဖော်ပြတဲ့အခါသူကစဉ်းစားလာတယ်အေးလူ့ဘဝကြောင့်နဲ့တော့အခုပြောတဲ့သီလတမာတိပညာဆိုတဲ့ခြင်းစဉ်တွေကိုပြည့်ပြည့်ဝဝကြီးစဉ်းစဉ်ကြဲကြဲကြီးကျင့်လို့ရမှာမဟုတ်ဘူးဒါကြောင့်သာသနာပေါင်းဝင်ပြီးတော့ငါယဟန်ဟောမှာပဲဆိုတဲ့အတွေးတွေဝင်လာတယ်ပေါ့နော်အဲ့ဒါလို့အတွေးဝင်လာပြီးတော့သူဟာလူ့ဘဝကိုဆုံးခွာပြီးတော့မြတ်စွာဘုရားထံမှာ ဒီရဟန်းဝတ်တယ်ရဟန်းဝတ်ပြီးတဲ့အခါမြတ်စွာဘုရားကသူ့ရဲ့ဇယိုက်နဲ့အားလျော်စွာကမ္မထာအာထုတ်နည်းကိုသင်ပေးတယ်ကမ္မထာတရားဟောပေးတယ်အဲ့ဒါလို့ကမ္မထာတရားဟောပေးတဲ့အခါပထမသူကတမာတိခြင်းစဉ်ကိုကျင့်တယ်ရှေးတုန်းကတော့မြတ်စွာဘုရားလက်ထက်အစပိုင်းမှာဆိုရင်တမထပြီးတော့မှဝိပဿနာအဲ့ဒါလို့ကျင့်ကြတာများ
เนาะตมธะโหชื่อก็ท้าไปแล้วจิญญาแล้วตมธะจิญปี้တော့มาวิปัตตนาจิญแล้วตมธะจิญเนี่ยสอบรรพารงค์สวยสิ้นซาจิมั้ยสวยเทียนชาได้ตารกาลีนักขุเปียวมาสวยสิ้นสุละบันเนี่ยกรรมฐานสิ้นสุละบันโหญาณลีล้นอาจิတော့ตู้โกอ่ะเจ้าอันนี้เนี่ยทุบดิ ยัสสาวยาก็เปลี่ยนขอทาขอทาပြီးတော့ปวาบိုင်းนี้ตะคูไปไล่ดิเปบี้ดีปวาบိုင်းนี้ကိုไส้ပြီးတော့ฉิแล้วเนี่ยปွက်ทาပြီးดาโกနှလုံးသွင်းနေလို့ဆိုတော့အဲ့ဒီပวาบိုင်းလေးသူ့လက်ထက်လက်ရောက်ရောသူကအဲ့ဒီပวาบိုင်းလေးကိုไส้ฉิတာကနေပြီးတော့ဩရဒာကတိုင်းရှုတာပေါ့เนาะပวาบိုင်းလေးကိုကြည့်လိုက်တဲ့အခါ ออระดากระไดကိုသူကအလေးထားလုပ်ခဲ့ပြီဖြစ်တယ်။ပဝါရဲ့ဖြူတဲ့အစင်းလေးပေါ်မှာသူ့စိတ်ဟာတည်ငြိမ်သွားတယ်။တည်ငြိမ်သွားပြီးတော့ဇန်နေရလာ။အဲ့ဒီအချိန်မှာမြတ်စွာဘုရားကတကူတော်နဲ့လှမ်းပြီးတော့ဒီပဝါလေးဖြူဖွေးနေတာလေးကိုသူဇန်ကဇန်ဝင်စားလို့ပြန်နိုးထလာတဲ့အချိန်လေးမှာပဝါလေးဟာမဲညစ်သွားတဲ့တံတံမျိုးဖြစ်အောင်ဖန်တီးလိုက်တဲ့အချိန် ရခင်ကပေါ်လေးဟာတန့်ပြန့်ဖြူစင်းနေရာကနေအခုမဲညစ်သွားတာကိုတွေ့လိုက်တော့သူ့စိတ်ထဲမှာသူ့လက်နဲ့ပုတ်လို့မဲသွားတယ်ဆိုပြီးခန္ဓာကိုယ်ကြီးကိုကြောက်ပြပြီးတော့ဒီပေါ်ဟာအညစ်ကြီးတွေပေးသွားတယ်လို့စဉ်းစားနေတဲ့အချိန်မြတ်စွာဘုရားကလှမ်းပြီးတော့သူကြားအောင်တရားဟောလိုက်တယ်အေးခန္ဓာကိုယ်ပြင်မာရှိတာတွေကိုမင်းကအညစ်ကြီးလို့အောင်းမေ့မနေနဲ့မင်းစိတ်ထဲမှာရှိနေတဲ့ဒါကတွေဒေါ
ဒီလောက်ဘူးမင်းစိတ်ထဲမှာရှိနေတဲ့ဒါကတော့မဟာဆိုတဲ့အညစ်ကြီးတွေကိုပယ်နေအောင်မင်းကြိုးစားလို့လှမ်းခေါ်လိုက်တဲ့အခါကျတော့သူစိတ်ဟာရထားတဲ့ဇာမောမှာခြေခံပြီးတော့ဝိပဿနာတရားရှုမှတ်ပွားများလိုက်တဲ့အခါမှာတခဏလေးအတွင်းမှာရဟန္တာဖြစ်သွားတယ်အဲ့တော့ပဝါလေးကိုကြည့်ပြီးလောက်တာကဒီတပ္ပထတပ္ပထ ဝိပဿနာရှုလိုက်တဲ့အခါမှာဆံကိုပဲဝိပဿနာရှုလိုက်တဲ့အခါမှာရဟန္တာဖြစ်တယ်တပန်းသူ့အနာကာရပုတ်တာရွှေပရိန်တဲ့သားရဟန္တာလေးဟုတ်တယ်သူကငယ်ရွယ်သူဖြစ်သည့်အတွက်ကြောင့်ရှင်သာရိပုတ္တရာရဲ့တပည့်ရှင်သာရိပုတ္တရာစီမှာသင်္ကန်းဝတ်တယ်ရှင်သာရိပုတ္တရာကငယ်ရွယ်သူဖြစ်တဲ့လျောက်လူငယ်လူရွယ်ဆိုတာဟိုရာဂစိတ်တွေများလိုက်ပဲတွေ့တာမှုတွေအားကြီးလိုက်မယ်ဆိုပြီးအတုဘကမ္မထံ
ဒီကြာပန်းကြီးရှင်သာရိပုတ္တရာကမြတ်စွာဘုရားစီပို့ဆောင်တော့မြတ်စွာဘုရားကသူ့ရဲ့ဘဝတွေကိုကြည့်လိုက်တဲ့အခါမှာဒုက္ခဘဝပေါင်း900ရွှေပရိသေအလှပလှုပ်လာတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်အတုဘဝကမ္မထာနဲ့သူနဲ့အဝင်ခွင့်ချမဖြစ်ဘူးဒါနဲ့မြတ်စွာဘုရားကကြာပန်းကြီးတပွင့်ကိုဖန်ဆင်းပြီးတော့သူ့ကိုပေးလိုက်တယ်မင်းဒီကြာပန်းကြီးယူသွား မင်းနေတဲ့ကျောင်းပေးမှာတဲပုံလေးပုံမှာစိုက်ပြီးဒီကြာပန်းကြီးကိုပဲစိုက်ကြည့်လို့ဆိုပြီးတော့အဲ့လိုကြာပန်းကြီးကိုကြာပန်းဆိုတာဒီအညိုရောင်ဆိုတော့နီညိုရောင်ဆိုတော့နီလကမ္မထံကိုအထုတ်ခိုင်းတဲ့သဘောပေါ့နော်အနီရောင်ဆိုရင်တော့လောဟိတကတိုင်းကိုရှုခိုင်းတဲ့ပေါ့အဲ့ဒါလို့ရှုခိုင်းတဲ့အခါမှာသူဟာမကြာခင်ပဲစိတ်တွေကြည်နူးပြီးတော့ဆံရသွားတယ် ဒါပထမဆံရအဲ့လိုဆံရသွားတဲ့အချိန်မှာမြတ်စွာဘုရားကတကူတော်နဲ့ဖန်ဆင်းထားတဲ့ဇာဘန်းကိုညှို့အောင်ဖန်တိုင်းလိုက်တဲ့အခါမှာဇာဘန်းကြီးကအရင်ကလိုမလှတော့ပဲနဲ့မဲချောက်ချောက်ဖြစ်သွားအဲ့ဒါကိုကြည့်ပြီးတော့သူတန်ဝေကရသွားစိတ်ထဲပြောင်းသွားတယ်ဘယ်အရာမှမမြဲဘူးဆိုတဲ့အတွေ့အခေါင်းနဲ့ဝင်လာတဲ့အခါမှာသူရထားတဲ့ဇာဘန်းကိုအခြေခံပြီးဝိပဿနာရှုရင်ကနေပြီးရဟန္တာဖြစ်သွား
Erelu kura. Erima, dikuro leve, saiteka sure, miogonta haleve. Saniago yen atolu zani yalare, yalare sangu chikamiro. We badana dia, jinja joku, wamya atolai debo. Erelu, wamya atolai de kama, tuha, majage me, yanapsitore.
Erilu Yahana Pshitware Kalima Tuha Tuye Adwe Chone Tunire Karamiya Doji Aima Tu Diato Tu Diato de Bawanjima Tawniya Don Mure E Diaru Ya Bide Kama Eri Karamiya Doji Upian Dua Bido Eitema Drendo Nitaine Kama Tawniya Don Mubido Amira, no tau, the dead judge of Shisera, Chibi, Duha, Amadea Zagau, Pioget Apsede, Nila Duki, Wa Diki no, Mora Karambi, Abinatandi, Alon Labare, Amaushide, Levin Labare, Udoni, Karambia, Doji de Ma, Don Jubido, Nijare, Dakadia, Di Dida Wada Kinita. When they eat it, Linuli, Dilai Bisoe, Thuru Sipio la Biro, Tibimo, Pianchalo, Tonga Kalajare, Kabiro, don't you do it than in it. If you only the Rigo Leve, no re, a duin de Pogurio Leve, no tazi de elu. No, do ye, Pawunchen, Dubua, the Taya Laba Mu, a cheek can be to her. Diaru diamiago, yagger up yellow, tiniama, tisagago, madia zagahapi, pure jagger, eh, look, drew madant and tarapit. Daga, nasset of amya, sedega, matee, di madia zagavapede. Now the baga, nasset of amyoga, caught my lapse, matee to buy it, madia zagao chia. Do a leve, diadama, ato ying a nevido. Do ye for what? A twitch of movie, Madiazaga, so get up your demo. Do Bioga, Madiazaga, Barose. A hanko will look compatame. Poto one up, but two pieta. Pateki nan, tamadando, candana, uriapia. Thou no padika meta me, we got manupu here. To change and you go at home, do need time be the art of it, near Tanago way. Do a udi be Madeas a cabiora. Nahare Evidenture the jaru the tanyedu net lotare Nogana tamengo, Nogana swango, Gaha Chong Oma, Wachong Oma, Tai. Pome like day. Pome be rega. Eddie chung on my way. The leaders are. We better Nadia, which was a tobido. Canary, Pimu, Piamuru. Shuma, Pamia get it. Shuma, Pamia like the dredger. Do her. Do say, dear. Can go a little bit. Diaru, dear me, Yadi Tia, Omi boy, okay. Dajang, the gay queen got lula de. A need Haraku Yavo Yadre. Eri Niago Beng Adwame Hedo. Down down lead to Kuya. A Nima. Do. Toya Bido. Governor Hanta in India Leo. Madea Sagan in it. Pioso get up. Shitable. Eh. Do yet such only arrow. Goza de Gaba Tempa. Do ha. Lupide. Eri Chema. Down down lead to Ku. Tipping to pay a kaima thing I need to tear chase swabby land her out. Don't do it. Eddie Chenunga, Pissing Abura, the Sua, Dora Madrendo, Chisu, Dora, do it, thing I leave. The kindly my chape your land. Era lego, mien ne kama, duha. The adwesura, Maduuno, Ludia, the owner, the adwes, dweedo, a dweed Jonosa. But then, awami, to anybody to like catching, no. Do it, do it. Do it, or a little, but do you think I'm yet like that? Ah, that do rosin, what a whoop, eh? Do you like talk? A little, do it. Do rosin, what a whoop, eh? Look, so be it. Say, Jemma, chinu one da, be it. Do a panne busore. Ti a woko busora, busy about our do it, a mouthful, no? Busore. Eri Kudokan Lee Chow,
Korma pia puna mure kama, magra daima labido. Shuali de yama. Dua, we fare. Tu koda lalu name betare. Koda lalu name. Dua vadune abound them shedonso. A wundi danga the tedi on it. Misfit. A wundi danga the tedi yoga. Blow chana the lelu solution. Tu pantare. Nakachiga, Nadawniga, Degree Dane, Ato, no? Degree Dane, Nadawni Upantal. Dow do, Thorna lo koyali, Gotikan naso, Sakalo, Tabby lo koy. Degree Titan net, Tamushi de Cookison, Saint Nakachigo, no? Degree Dane, Saint Nakachigo, Pansentadu Usure, Thorna, Evdama Chama Jewale. Every lunet may sweep shadow. The nature of every thornaha Shemakis and I, Tianamari, would nigh in Naya Naviro. Do a luva, Sulupido, think I would. Pony will light. Every pony will light out, do at the range yard. To get Chana redu, Chichi de Chana needed, Thorna lo, Pukua domabe, think I won't Naina, Gavalo Monaya Male. Aja, do say to him, no? Achare, Dara Tamoshi looked up Chile, may so be a Tule, then I would like to ask him. Sadi, you are Nina Ma Panu, sorry, down saying a little cushion, down dangle a little cushion. Every down dangle ma toy out be a dua, the Adama atom, then I would be. Panu, sorry, down dangle ma, the ato ye. Dead. Swan Kwango do ye, Meroji at Tawa Yure, throw you on a Mahama Gansor, Meroji at do, Swan Kwan Kat. Edima de Yedo, Meroji at Nogana Swan do, Long Light, Kalite. Kalido, Nogana Swan will you be watch only on my tie, Viro, Tavare, Sumpomi. Sumpomi be your saver, Joe be the Kama. Eddie watch only on my way. Do the other time. Watch only on my way, dear time, like we know, we better not, dear, I told it. A sally gong on the saro, bosana tabaya, ara tabaya, sapito. The currently sa gong only a little do the gong only sally and a sink up yon. Magona re you a sally and a sink up yon. Edima, Duga, Edini, Nugan has only sally at a come. Lansam, you do a don't take you. Ara da de biwa bi lansan de chwa bi ro ni ro. Te ato ara le taro kaone. Te amma lu kaone pole. Bosana tapa ya jaun te ato lu kaone. Kusi ka le lansan le. Era ne te ato ngon ngon ne tan lai da. Yana pshetware ere. Sede de bi yana pshetware. Eri du yana pshetware kama tuha. Tu nire wachong liye. No, Eddie Jango Pueso Tare, Amadea Zagalego Sora. A hanko will look on but the main Bodua not Madupaida. Nahade di Noanu Nugana Tamelu. Watch on my sagere. Edelu Sabilu, say that Sholani Rechema. Padekina, Tamada no Kanana Uriabia. Kanaruye Pshimu Pyamuriyo Dali Dasa Yaswabhya Tenja Thare Dai Shuma Pwamya Lai De Kama Tuha Diyaru Diyamya Ya Tware Dajamu Tu Diyaru De Niya Ligube Amyera Amadiyya Nene Dachaniya Madwara Ure Viweka Manubyu Haya Yathare Diyaru Diyamya Lene Isisi Dware Lululala Nivu Yadwe Tanu sore, down and legube, Natuaro me Tilu, abound the negu, Shahana Pshipi, Pioso Dware, Madias Gali, no? Eri, Madias Gali, Kodala sore, Shahanda, Shimyaga, Majanga, Pshipare, Dea Chicken, Duroze, Breda, Pondo, Drogon, Duro Mediha, Bibiruye, Tibuane, Sahapiro, Tuchare, Omine, Nia, Lirigu, Madias Gah, Pyosu Dajaraha, the Bawa Pitibo. Dimitimia don't worry, Madea Zagali, Nayu Matavido.
มิมิรู้บัวมาแล้วเว้ยตะโมชิซงเฉิงกะนี้ตะคู่ยาชิอ๋อโดดิฤเลยโจซาอัธุจําเลยลูกโกสีโกสีตริทาบีโจซาอัธุ ฉันลาจะบาสิฉันลาจะบาสิตันตวะมะสวาตันตวะมะสวาเพียงกว่าเพียงกว่าฉันลาจะบาสิฉันลาจะบาสิมิตรตายีจังมิตรตายีจังต้องกาเพียงต้องกาเพียงยิ่งจังจะบาสิยิ่งจังจะบาสิมิตรตายีจัง ตรงกับเพียงตรงกับเพียงยิ่งจันจะบาสิยิ่งจันจะบาสิเสสิจัมมาเสสิจัมมาสิฉันนาสิฉันนาโลยะสันดะปิบาสิโลยะสันดะปิบาสิเสสิจัมมาเสสิจัมมาสิฉันนาสิฉันนาโลยะสันดะปิบาสิ ဟောလန္တာဒုက္ခပင်ကစမေတ္တာပုန်နေဒုသင်္ကမမနောတရတိတဝိတံပဝါယံဒုဒုက္ခနကမေတ္တာပုန်နေဒုသင်္ကမစုပေါင်းဖို့အမေတ္တာတဟူရောင်မြူပါဝင်ငွေလာမင်းနဲ့ရောင်ခြင်းရှက်ရုံပေါင်းဆောင်ရခြင်းကြောင့်တဝိတံကျွမဲ့ဥဒုံလုံးစုံများစွာတတ္တဝါတို့ဤ มโนตรติเมียนๆผุเส้นอิจิลินติเยเส้นปิเต็นเส้นณลุงติหุโดยไอญีอตรินัยทุกขเวงสาสินทาวรอิมยจิตาตายาปวนลันฉันนาทุกขติหุโดกุโมตระจาบันโนติพงลันตวันตาชวยมิวมงลุเลยจิณุเวจงผู้ปวนญากงติภิเวทุกขณกาลีออลีเตยอเสตินเปญปิติติหุโดยะนันโนติ ปวายันตุก้องสวามะตุยใจไหลฤทธิ์จะบาสิกงตะดี